ญาณาเปตัปปังตุรโกณุขะมะพะยามะสงยะระนาตะยามะสงยะระนาตังฆาอะมะสงยะระนายะระนาตุมะอุทัยทาฤยทีละโกตะมาริโกปัญญาโกณุเนี่ยปิสงเนาะมุโดเจซุศีบามาขะจุเสียรอพะยาจีธรรมตะระณะกงตงวาตงมาเนี่ยตะกวาเองงางาบาเนี่ยปิสงเนาะ ရှိကြမ္မာစိတ်ချမ်းသာ၍လူရာဆန္ဒပြီးဝစေချောင်းကောင်းမှုမင်္ဂလာပါစေရန်အလုံးငါဖယမျက်ဆုံးယရနာတရားမျက်ဆုံးယရနာတံဃမျက်ဆုံးယရနာဣရနာမြတ်သုံးပါတို့အားယောတိမြတ်တို့လက်စုံမိုး၍ရှိခိုးပူဇော်ဖူးမြော်မန္တေယောကရောချသောတကိစ္ဆာကာရဝပနာမကုသိုလ်စေရနာဖြာပြတို့ချောင်း ยะนีขามาสาฤทธิ์ตัชชิจินจัมมาจินขออัปละเปวะจินญัญปัญญาจีจินสาสิโต
ကောင်းကျေးဇူးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခံသိချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လင်းမြန်းစွာစွာကိုစီကိုငါမျက်မှောက်ပြုလှည့်နိုင်ကြပါစေ။ อัมมัญญาสามิอัมมัญญาสามิอนุกหังกัตวาอนุกหังกัตวาติลันติธาติลันติธาวิปันติวิปันติทุติยัมปิทุติยัมปิอัมปันติอัมปันติอิตรณีนัตถะอิตรณีนัตถะอิสสะติลังอิสสะติลังอัมมัญญาสามิ อนุกหังกัตวาอนุกหังกัตวาติลันติธาติลันติธาวิปันติวิปันติอัตติยัมปิอัตติยัมปิอัมปันติอัมปันติอิตรณีนัตถะอิตรณีนัตถะอิสสะติลังอิสสะติลังอัมมัญญาสามิอัมมัญญาสามิอนุกหังกัตวา Sami damandara nangi sami tangandara nangi sami Dudiyambi bodhandara nangi sami dudiyambi damandara nangi sami dudiyambi tangandara nangi sami Dadiyambi bodhandara nangi sami dadiyambi damandara nangi sami dadiyambi tangandara nangi sami dadiyambi bodhandara nangi sami dadiyambi damandara nangi sami dadiyambi tangandara nangi sami tarana kamenam beribonam Anadi bada wirani dekhavaran dhamadhiyami Anadi bada wirani dekhavaran dhamadhiyami Adinada na wirani dekhavaran dhamadhiyami Adinada na wirani dekhavaran dhamadhiyami Kami dume sasara wirani dekhavaran dhamadhiyami Dawada wiravani dekhavaran dhamadhiyami Duramiraya misapamada dhana wiravani dekhavaran dhamadhiyami Idam vidilam nivarnata Isayo, Hodu, Tidharani, Nathaha, Insati, Landaman, Darugan, Gadawa, Abhamadi, Nathambadita. Adana do nit na taunga ya chau se to nit. Koza te grit ta do ya shi se te kun nit.
ณท่านณเสบีนี้สนวริละณเสชิเองานี้มณีได้ดิตาจีปิจิตกุมอยู่เนี่ยเสวกวัตติอุตตรารามะอองตะกุนจ้องได้โลกฉันตาเจมหาธรรมเวมันโนတွင်สิญจิมะปิโลอติโลกฉันตาเจมหาธรรมเวมันโน จองลุปูชาอลุรเมงลาอองเวอไถมัตตมะปูชาอธุธรรมทะเพียงขันธะไหนมหาอองมีมิ้วเนมหาหน่วยสินอองชั้นเอยะพระยาเต็งจองยันดากาจีอุหม่อมมองลวนขออุอินอบาอุ พระเดชเจ้าใดกามาจีโดยยินลวนขอโดมหาลัชมีเจมหาเตวกาปิสียองไหวยีมีตาสุโรอีอมตะดานะธรรมดานะอภิเษกหอจะอตออควินตาไคลงละไสอาจารย์เตยาฤตนาโด ทีนี้จะตบะตะเพียงขันธะกูชิบุญนะตะเกยศีลอมญะพะยายมหากรุณากงกูอายุมยุงาติจุเฟโซอะตอวนนะปะนามะอาทิตะกาถากูยัสสุปูโซจินภิสัตติญญายะอังโยกัมปะกอนติหิปิยัมปะมียังกาลังกรณโดดิทุกขะราณี เคระงกะโดโลกหิดายานาโทนะโมมหากรุณิกัตตะตัตตาโยนาโทวินียะญะสวาตัตตวาอิฉันลาสีปวาโลลาดองดะกุมบงคาทะภิญนาถามีญาจิสินโนมยัพพยาติ กัมปังโกติหิปิกริกะวาอะเยตั่วตินชารูภิญตนเลอัปเปมียังเยตั่วไดตาพอพะจิงหามะสวนไหนมาโตกาลังเลอะตินฉิไถณีกะวาสีจาโลกาลัปปะโลโลกหิตายะตัตตะโลกะอิอะจุสีวะอะโลงาอะดิโดเกราณีอุสสาอะตะฉิเลเองกา มิตรจีมาตมิตานินตถาสนิสุญญีหุจติธาเวงาตะอสุอลุนไขยโนมุโรโกกรณโตพยาพิยันยิตันจูกุอาถุโตมุยาติภิเวเขรันเลชิเมลุงอะตะสงเลยะณะลุงไสวันกุรออิเปมัญญินโต กระโดดว่าดานันจิ้งพะมยาสวายอดดมุเกยาชาลีบีมหากรุณีกันตันตะเทวามยายังเวตังเกตุตนาฉิเขมากรุณาชิมชิดดมุโตดันตันนะทัตตวินียามยาสวาตัตตวาอิฉันนาสีปาโลลาดองดะกุมบงคาทะภิญนาถามีญาทุชินโนมยัพพยาอา นโมยุติปยองปยมมังโกลโยฤกโรยุจุสิโคจินติอัตถุปะเวตุสิสิมะตุยผิดบาสีตะดีอะควินตังไคลุงนะไส မြတ်မဆကဘုံနဲ့မှာဒီစာရန်လေးပါရှိတယ်ပေါ့အခွင့်သာခိုက်တုံးလာဆိုင်ဆိုအခွင့်ရေးကောင်းနေတဲ့အချိန်လေးမှာလုံးတဲ့လုံးထိုက်တာကိုလုံးကြဘူးလို့ဆိုတဲ့အထိပဲဘယ်ရပဲဖြစ်ဖြစ်အခွင့်သာတယ်ဆိုအခွင့်ကောင်းရနေတယ်အခွင့်ကောင်းရနေတဲ့အချိန်လေးကို လုံးလိုက်တဲ့အခါမှာ ကောင်းကျိုးချမ်းသာတွေရရှိနိုင်တယ်
ခွင့်ကောင်းဆိုဒီမှာလည်းပဲလူတွေရဲ့တဏ္ဍာမှာအချိန်ကြီးဖြစ်လာတတ်တဲ့အနေအထားမရှိဘူးခွင့်ကောင်းဆိုတာယမယံခမတာကြုံတာဖြစ်ပြီဘယ်တော့မှပြန်လीမကြုံတဲ့အနေအထားမျိုးကိုလည်းရောက်ရှိနိုင်တယ်ပေါ့ခွင့်ကောင်းဆိုတာဗုဒ္ဓမအရေးကြီးတယ်လို့ပါဠိစာပေမှာတော့ခွင့်ကောင်းကိုခဏလို့ ทุกขณะก้าวน้อขณะก้าวเนี่ยอขွင့်อี้ไอ้อขွင့်ก้าวဆိုတဲ့ဟာလေးอ่ะအမျိုးဆုံးပြောကြလိမ့်မယ်ဆိုတော့ရှင်ရှားတဲ့ရက်ဒီမှာဆိုလို့ရှင်မိုးရတဲ့အချိန်လေးမှာရေကိုခံယူလိုက်ဖို့ဟာဒါမိုးရနေတဲ့အချိန်ဒီအခွင့်ကောင်း တချို့ရက်တွေကအတော့ကိုရေရှာတာရေရှာတော့လူတွေဆိုတာရေချိုးဖို့အမှန်တမ်းခဲနေလူတွေချိုးချတဲ့ရေကိုအလကားစိစဲမသွားစေဘဲနဲ့တခုနဲ့ခန်းထားပြီးအဲ့ဒီရေကိုနွားတိုက်ကြရတာနွားရေတိုက်ရတာတို့ပါလို့တချို့ရက်တွေမှာအဲ့တိုင်းရေလဲတစီရဖို့အတွက် တနေ့ကုန်တနေ့ကကျိုးပန်းအထောက်ကြရတဲ့ရက်တွေလည်းရှိတယ်ခွန်ကြီးတို့တခါမြင်းညာနဲ့ပဲကိုခီးသွားတော့ခလန်လန်းချိလိုက်တဲ့အခါလူတွေဖွေးဖွေးလှုပ်လို့လဲတွေနဲ့ဘာလုံးနေကြတာလဲပွဲလန်းသဖြင့်ရှင်လို့လားဆိုမဟုတ်ရေလာခတ်ကြတာနော်ရေလာခတ်ကြတာလဲတွေနဲ့လူတွေဟာ ပွဲခင်းကြီးတည်းများတော့ကိုချစ်ချင်ရေရဖို့အတွက်စူးစမ်းကြအဲ့တော့ရေရဖို့ဆိုတာအဗဓမ္မခင်းရတယ်ခုချိန်မှာရေရှိနေတဲ့အချိန်မှာတော့လူတွေကအခွင့်ကောင်းလို့သိပြီးမထင်ကြဘူးနောက်တစ်ခေတ်ကျတော့ရေချိုးရှားလာတဲ့အခါမျိုးတွေကျုံးလာနိုင်အဲ့ဒီကြရင်ရေလူးရတယ်ဆိုတဲ့အနေအထားမျိုးတွေဖြစ်လာနိုင်သေးတယ်နော်အဲ့တော့အခွင့်လန်းဆိုတာ ယမယံခမရကြတာဖြစ်တယ်။မိုးရုံရေခံရတယ်ဆိုတဲ့စကားပေါ်လာတယ်။တို့ဒီပဲနေဘူးတော့စွာလန်းရတော့အဝလန်းရတာတို့နေဘူးကလည်းပဲတချို့အရာတွေမှာတချို့နိုင်ငံတွေမှာအလွန်ရှားပါတယ်။အလွန်ရှားပါတာဖြစ်တော့ နေဘူးခံမိုးရအတွက်ရှားပါပစ္စည်းလို့ဖြစ်ကြတယ်။၆လနေမမြင်ရတဲ့အရာမျိုးတွေဟာနေအတွက်အထူးဆန်းမှု။မြန်မာနိုင်ငံလာကြတဲ့တူရစ်တွေခီးသွားတွေပကံဧရိယာရောက်လာတဲ့အခါကျတော့နေဝင်နာကိုအထူးတလိကြီးကြတယ်ဆန်ဆက်ဖြူတီးဆို။ ခွန်ကြီးတို့ရန်တွေကြတော့နေဝင်နာကပါမှမဆန်းဘူးเนาะဘာမှမဆန်းဘူးနေတိုင်းတွေ့မကြည့်ကျင်တဲ့တွေ့မှာကြည့်ကျင်တဲ့တွေ့နေတိုင်းတွေ့နေရတဲ့ပုဂ္ဂိုလ်တွေဖို့အဆန်းမဟုတ်ဘူးသို့တော့နေဝင်နာကိုမတွေ့ရတဲ့လူတွေအတွက်ကအဆန်းပဲဘေးရပဲဖြစ်ဖြစ်အခွင့်အရေးဆိုတာလေရမယံခမရောက်လာတတ်အဲ့ဒီအခွင့်အရေးရလာတဲ့အချိန်မှာ ဘာလို့တင့်တယ်လဲဆိုတာသိရှိနားလည်ပြီးအကျိုးရှိတဲ့အလုပ်တစ်ခုလုံးနိုင်ဖို့ဒါအောင်ဆိုလို့တာပေါ့နော်စီးပွားရေးရောင်းဝယ်ကောင်းတဲ့အချိန်ကလည်းဒါအခွင့်အလမ်းတစ်ခုလို့စိုက်ပျိုးရေးအတွက်မိုးလေဝသမှန်တဲ့အခါလည်းအခွင့်အရေးတစ်ခုလို့ပြောမိုးလေဝသပြက်ပြားလာပြီဆိုရင်လည်းစိုက်ပျိုးရေးလုပ်လို့မရတဲ့အနေအထားမျိုးရောက်သွားတယ် စီဝါရှာဘုခက်ခဲတာပညာသင်မှုအခက်ခဲဆိုတာလေအခါတိုင်းမှာပညာသင်လို့အချိန်ခါပေးခြင်းမှာပေးတယ်ပေါ့ဘယ်ရပဲဖြစ်ဖြစ်အခွင့်ပေးတဲ့အချိန်လေးမှာလုပ်တင်လုပ်တိုက်တာလုပ်ရမယ်လို့ဆိုလိုတာအခွင့်တန်ခိုက်ကြိုးစားလိုက်ဆို ဒီနေရာမှာအခွင့်တော်သာပါရဲ့ဘာလို့မှမသိပဲနဲ့အချိန်ကုန်သွားတဲ့လူတွေလည်းရှိတယ်။အဲ့တော့အခွင့်အရေးတစ်ခုရလာတဲ့အချိန်မှာဘာလုပ်ရမလဲဆိုတဲ့သိတဲ့အသိပညာလည်းအမှန်တမ်းအရေးကြီးတယ်။
โลเตนโลไรดาโลไลพุโลไลมากอญุชันนายามาဖြစ်တယ်ဒါကိုရေတကြီးမြတ်စွာဘုရားကလည်းတတိပိသုံးမထားတာရှိတယ်ဘောဝတ္တနေရာကလွန်မြောက်ဖို့အတွက်အခွင့်အလမ်းဆိုအမြဲတမ်းရှားပါတဲ့အခွင့်အလမ်းတစ်ခုဆိုပါစို့ဘုန်းကြီးတို့တွေအလွန်ကြီးမားတဲ့အဆောက်အဦကြီးတဲ့ရောင်းနေကြတယ် ပဲပဲကြည်ကြည်လေးပဲလေးတန်းအပေါ်ရောအောက်ကရောအကုန်ပိတ်ဆို့ထားတယ်အဲ့ဒါလို့အဆောက်အဦကြီးတဲ့မှာပိတ်လောင်ထားခြင်းခံရတဲ့အခါမှာအခွင့်လန်းဆိုတာထပ်ပေါက်လေးကိုပြမဲ့လူတယောက်ရောက်လာလို့ရှိရင်အဲ့ဒါအခွင့်လန်းတစ်ခုပဲထွက်ဖို့ရအတွက်အဲ့ဒါလို့ထွက်လန်းမရှိဘူးဆိုလို့ရှိရင် ဒီစာဦးထဲမှာပဲဒုက္ခရောက်ကြအခွင့်လန်းလို့ခေါ်တယ်စာဦးတစ်ခုမီးလောင်နေတယ်ဆိုရင်ထပ်ပေါက်မတွေ့နိုင်မတွေ့ရင်လည်းဒုက္ခရောက်မှာသေးချာထို့တူပဲတန်တရာထဲမှာလူဖြစ်နေကြတော့ခွန်ကြီးတို့တွေပါလူမျိုးပဲဖြစ်ဖြစ်ဘယ်နိုင်ငံသားပဲဖြစ်ဖြစ်ဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်ဝိဉ္ဇဉ်နာခြင်းသေခြင်းဆိုတဲ့ဆင်းရဲဒုက္ခတွေနဲ့ ပိတ်လောင်ထားခြင်းခံရတယ်ဘယ်သူမှယုံထွက်လို့မရဘူးဒီထဲမှာဘယ်သူမှယုံထွက်လို့မရဘူးအဲ့လိုယုံထွက်လို့မရတဲ့ဝိဉ္ဇဉ်နာခြင်းသေခြင်းလို့ဆိုတဲ့ဆင်းရဲဒုက္ခတွေနဲ့လောင်ပိတ်နေတဲ့နေရာကြီးမှာအေးဝိဉ္ဇဉ်နာခြင်းသေခြင်းကလွတ်ခင်းတဲ့နေရာဟာဟောဒီလမ်းမတက်ပြီဒီကနေသွားလို့ရှိရင်ထွက်ပေါက်တွေးနိုင်တယ်ဆိုလမ်းညွန်ပြတဲ့ပုဂ္ဂိုလ်ဟာ ပြတဲ့ပုဂ္ဂိုလ်ကပြလို့တကယ်လည်းထွက်ပေါက်ရသွားတယ်ဆိုရင်အဲ့ဒါအခွင့်အလမ်းတစ်ခုပဲအဲ့ဒီလိုအခွင့်အလမ်းပြတဲ့အခါမှာယုံကြည်သူမယုံကြည်သူနှမျိုးရှိတယ်မယုံတဲ့လူကမှဖြစ်နိုင်မှာဘူးဆိုမလိုက်ဘူးဒါလည်းအခွင့်အလမ်းဆုံးရှုံးသွားခြင်းပဲအဲ့ဒီလိုယမအယံခါလောကမှာ အလင်းရောက်ပေးနိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များတွေပေါ်လာလို့လူတွေကြုံတွေ့နေရတဲ့ဘဝဆက်ဝန်းကြီးတွေမှာထွက်ပေါက်ကိုတစ်ခါတစ်ခါဖော်ပြတာရှိတယ်။အဲ့ဒီထွက်ပေါက်ပြလိုက်တဲ့အချိန်လေးမှာထိုထွက်ပေါက်ရှိတဲ့နေရာကိုရောက်ရှိအောင်သွားဖို့ဗုဒ္ဓမအရေးကြီးတယ်အဲ့ဒါမျိုးကိုခွင့်လန်းလို့ခေါ်တယ်။ဒီအခွင့်အရေးနဲ့ပတ်သက်ပြီးတော့ ဒေရီဆရာတော်ကြီးကတတိပေးဆုံးမထားတဲ့ကြပြလေးတွေမှာအဆုံးသက်တည်းရှိတယ်။ခွင့်တာခိုက်မှမလိုက်ခြင်းလင်အမိုက်နှင့်ပြင်ရှိသေးလိမ့်လေ။ခွင့်တာခိုက်မှမလိုက်ဘူးဆိုရင်မိမ့်မိုက်တာကြမယ်ပေါ့။ခွင့်တာတုံးမှမယုံခြင်းလင်အရှုံးနှင့်ပြင်ရှိသေးလိမ့်လေ။ခွင့်တာတော့မယုံဘူးဆိုရင်ဒီအရှုံးကမင်းနဲ့ပို့ပြီးတော့ရှုံးတဲ့လူလောကမှာရှိမှာမဟုတ်ဘူး။ ပဲရမယ်ပြည့်ပြည့်အခွင့်သာတဲ့အချင်းအဲ့ဒါလို့တန်တရာဟုတ်ကလွတ်ခင်းမှုအခွင့်သာတဲ့အချင်းဆိုတာအလုံးကိုကြာညောင်းမှတွေ့ရတယ်စီးပွားရေးအခွင့်လန်းတွေဆိုတာတွေ့တတ်ပါရဲ့ပညာရေးအခွင့်လန်းတွေဆိုတာလည်းအလွယ်တကူနဲ့တွေ့ပါရဲ့စိုက်ပျိုးရေးအခွင့်လန်းရောင်းရေးဝယ်တာအခွင့်လန်းဆိုတဲ့ဉာဏ်နဲ့အခွင့်လန်းတွေကမကြာခဏကြုံတတ်ကြတယ် သို့သောတန်တရာဟုတ်ကလွတ်ဖို့လမ်းပြတယ်ဆိုတဲ့အလင်းရောင်ရတဲ့အခွင့်အရေးကတော့အမှန်တမ်းရှာပါတယ်လို့ပြောဘာသာတိုင်းဘာသာတိုင်းဟာတန်တရာကလွတ်ကင်းဖို့လမ်းပြနိုင်စွာမရှိဘူးပြတော့ပြကြတယ်ဒီနေထာလို့ဆိုတဲ့ဘဝတစ်ခု အပြစ်သက်ဆိုတဲ့စကားလုံးမှာနေထာပြီးဆုံးခြင်းတန်တရာဝကလွတ်ခြင်းလို့ဆိုတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ပါဠိဘာသာမှာမောက္ခတက္ကဒစကားနဲ့ပြောရင်မောက္ခလို့ခေါ်တယ်အဲ့ဒီမောက္ခမောက္ခဆိုတယ်လွတ်မြောက်တယ်ဆိုတဲ့နေရာဆင်းရဲဒုက္ခတွေကလွတ်မြောက်သွားတယ်လို့သတ်မှတ်တာဘာသာတစ်ခုနဲ့တစ်ခုမတူကြ ဟိန္ဒူဘာသာအနေနဲ့မောက္ခပါဟုသတ်မှတ်တယ်ဆိုရင်ဝိဇ္ဇာအဝိဇ္ဇာသတ်မှတ်ပုံကစကွဲပြားတယ်အတိညာဆိုဒီမှာ
วิสาลุขอได้อติญญะดูฤดูโกทาวราพญาลุขอได้ปมาจิก็พันธ์เส้นเนี่ยลูกติเจหะวิสาบติเจหะอวิสาดาติอติญญะเนี่ยอติญญะไม่ရှိมุเนี่ยกว่าจะ 6 อมันตยาโกติชิจินหาวิสาอมันตยาโกไม่ติจินหาอวิสาแล้วตัดมาดิไอ้ลูกตัดมาดอกติสสา 4 ดาหมอกที่ไวสาลุขอได้พันธ์เส้นฐานเนี่ยปรมาจีเนี่ยก้องเงินบ่มาอตุเปลี่ยนแลป้องส่งจีนหามอกชะรู้ไม่ออกเช่นพุทธบัตตมาတော့อาจารย์กုံโลขณะ 5 ขณะ5บาสรุปเสียทุกข์อสงตัตตวาจินติมอกชาเออมอกชาหลุเปล่าได้ลุเหมี่ยวชินสรุปแต่ตะมัจฉะสันเนี่ยบาตาตะคุเนี่ยตะคุเนี่ยไม่ดูจ้ะไม่ดูโหราโหยงจีโกเกเรปุคคุริกะโหราเยสงฆ์เรได้ไลน่าจินต้องพี่แล้วลุเหมี่ยวหมู่ยาอยู่จ้ะเดชะบาตาโหยงจีเมียนูเรปุคคุริกะแลตรุบาตาอาเลยอสา ဒီလိုက်နာကျင့်သုံးပြီးတော့လွတ်မြောက်မှုရယူကြတယ်သို့တော့ဘယ်ဟာကအစစ်မှန်လဲဆိုတော့တမန်လူတွေသိဖို့မတမခဲဘူးတမန်လူတွေဂုံသိဖို့ဆိုတာမတမ်းခဲဘူးအဲ့ဒါကိုသိတဲ့အဋ္ဌညာရဖို့ဆိုတာစဉ္ဉဏ်ကျုပ်ကိုပွားများအထောက်အပံ့ကိုယ့်ရင်ထဲမှာရှိတဲ့တတိဆိုတဲ့ เจ้าอยู่สิญญ์ต้นนั้นไหนมามอกษะเสร็จสว่าတွေ့တယ်ပေါ့အိန္ဒိယနိုင်ငံမှာဖီလိုဆိုဖီတွေများစွာပေါ်ထွန်းခဲ့တယ်အဲ့ဒီမှာနိဂန္ဓဝါရလို့ခေါ်တဲ့ဒီကနေ့ခေတ်မှာဂျိန်းဝါရလို့ခေါ်တဲ့ဝါရအယမောက္ခဆရာကပါတော့ဆိုအသိညာတ္တဘုံကိုသူတို့ကနိဗ္ဗာန်လို့သတ်မှတ်တယ်မောက္ခနိဋ္ဌာ တိညာတ္တဘုံဟာသူတို့အတွက်လမ်းဆုံးပဲသုဒ္ဓဘုရားဝါဒအရအတိညာတ္တဘုံမှာသရုတ်ထဆံအောင်မြအောင်ကျင့်သုံးလို့ရှိရင်တိညာတ္တဘုံရောက်တယ်စိတ်ကိုမုန်းတီးပြီးတော့သရုတ်ထဆံရလို့ရှိရင်တော့အတိညာတ္တဘုံရောက်တယ်အဲ့ဒီအတိညာတ္တဘုံရဲ့တက်တန်းကကဘာ 900 အဆုံးသတ်လို့မတတ်မှတ်ဘူးပြန်ပြီးတော့ရောက်လာအောင်မယ်လို့ပဲသူတို့သတ်မှတ်တယ်ထို့တူပဲစတိလလို့ခေါ်တဲ့ဆန်းကျင်ထုံးတဲ့ယသိရိရဲ့မောက္ခဆရာကအဘဒ္ဒရာပြမဘုံသူတို့ကသတ်မှတ်တယ်ဟိန္ဒူတွေကတော့ပြမဆိုတဲ့ခုနကဖန်ဆင်းရှင်ကိုနန်းဆုံးပန်းနိုင်ဖြစ်သတ်မှတ်တယ်အဲ့တော့ဘာသာတရားတွေအတွေးခေါ်ယူဆတယ် မတူညီလို့ခုလိုမျိုးစုံသတ်မှတ်ပြီးတော့ဖော်ပြနေကြတာဖြစ်တော့လေ။တမန်ပုဂ္ဂိုလ်တွေအနေနဲ့ဘယ်ဟာမောင်းရှာလဲဆိုတာမှန်စသိပြီးတော့ဒါနေထိုင်ကြတာဖြစ်တယ်ပေါ့။သို့သောအသိဉာဏ်ရှိပြီးတော့ကျင့်ကြံကြိုးကိုပွားများအားထုတ်မယ်။တကယ်ကိုယ်ဉာဏ်အသိဉာဏ်ရအောင်စူးစမ်းအားထုတ်မယ်ဆိုမှမင်္ဂနဲ့လမ်းကြောင်းကိုရောက်ရှိနိုင်တာဖြစ်တယ်။ ဘာသာတရားဆိုတာဆင်းရဲဒုက္ခတွေလွတ်မြောက်တဲ့နည်းကိုအဓိကသင်ကြားတာပဲဖြစ်တယ်။မြတ်စွာဘုရားရဲ့အဆုံးအမဟာလည်းပဲ။နှစ်ပိုင်းခွဲလို့ရတယ်။တန်တရားတွေမှာချမ်းသာစွာတဘောကနေတဘောကိုကူပြောင်းရတဲ့အနေထားမှာလူဘုံနတ်ဘုံလို့ဆိုတဲ့ချမ်းသာတွေပုံတွေကို နေထိုင်ရပြီးတော့တန်တရားလဲရတယ်တန်တရားတော့လဲတော့လဲမှာပဲ
Levi surega ujen ajen ti jen surano pati ma shong lum ya. Da da ba wat ya. Ujen ajen ti jen sinye ga lue lu shi. Da na gamu lo de lu ria lu wa ma pisi o sa pi pi son lum chen na zwa ni ya de da tau ku. Ti la lo jong zwa chen dong la ge de pugu ria lu wa ma chen ya ma ma ne ta shi zwa ni ya de da tau ku kore. Erelu achigan morality sore kojen dia ne dana dia ku lain na chin thong chin a phin ujin na chin sin ye dukkha ga malut te don le tan ne ya re ma de bwa ga ni de bwa lu bon yau lai na pye yau lai chan sat dukkha khan sa lu ya te de bwa no thi de to tet pi lo tamatha chin sin ko chin me so lo shin Tadam bubiro sire pjama bung yau tuan nai diri. Todo dahale langsung panai mau diu pian yau la oma be. Pjama pima de weng weng wese jema de shou shou sura. Pjama pse dong aro ne geni ne de weng weng. Todo tande yare ma pian le la re ka de chei dong a pjama aku webwa yau ni la re de sire. Ma sou diu sulu sino. Tande yare se wone ma. Tepat pian la diri. Tandia rema kudu kamu lu chen a pian sen ri ka ri ta ta pi ro chan na dukkha ne bwa ta khu ka ni bwa ta khu twa nai ne da ga tandia rema ni dong chi ni dong ma chan na ya nai ne a chu ti ya a chang ne a chu mya so pya ho a di ma Maluya mana luya mana aku kue biru hore. Maluya maga aku tu, luya maga aku tu. Maluya mari lulusi gaya dari sa, jeda lulusure, apa yang yang tuan? Apa yang yang ini seruka, cisa kan lah maga cint. Aku tu ye cobi ya bawa belibung dah lembut ding, gaya dari sa jeda dura gaya se belibung. Lo aku tu sura, jamnya apa sih? Jamne aku tu lu bawa mesuai. Dusa seba, jamne aku tu lu kuat. Tapi muire aku tu liri le si dire. Todo tapi muire aku tu liga. Tanya aga melu yung nap si biro. Seru karo kama mau. Ngawati lane shauna ha, jamne aku tu liga shaumu ya sopya hora. Sete mo no. Dusa seva gu maculo mene. Dusa seva ga shonje me so yin. Bewari ga lumiao dong so ngeye dere san jeda adure ge bua miao ne. Deja sena jilo shin. Luri ma human rights so re lu kwen ye shir. Muya ba kwen ye re shir. Dari sana ha luri yare kwen ye ya la sum ya. Bawa pilai tane me ya. Noa pi en le be noa lu ni ya. Kwe pi en le kwe lu. Di cha dari sana le be. Luri ye tap cha nyen ze mu wu ka ya re. Ero turu ma ba kwen ye ma mshi. Da agu du ju be bi su ye re lu bua wu yau cha. Nge ye su ra ro ma biyo ne ro. Imi kau milih mengenai surah sila lalu. Aku duri sini, aku tu kaya mengenai asal sini. Ada luwe tuh itu dobi roci lah. Tuh saya lengan lalu. Siapa mau culu nempu guri nire ni asal sini. Lu buari malam. Nengan nai mah tau surah sila ni. Palau sila lalu so terus lalu dia cawu lalu dah sila. Aido lure male zai sore buguri ha koye sai bai sai yai leo aliyo sa makauna reu lo lo shi no makauna lo yai ye taba waga kan tan kate abidan neu kan ma be fite reaction so re taba dia ya ko lo ta ko kan re so taba waja tu ko a de fe ta Dudiau gu, dokap pilih lu sih. Eri lu kan saya ada dokap mewah, kusi yau lah.
suatu dunia aku kuah panari pada doa ali otak saya lagi deh, kuah otak saya cengu kaya. Dunia biasa kan orang lagi deh, kuah biasa kan ada di samping yau tuh. Tapi naik yau tuh ada doa miu ha, kusi pihon yau lah. Padahal laut harau nusul, kanjemangan ini laut ha. Reaction sudah terbiar. Umma mesinaji. Wonshore sa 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 lu shi sa ru ma ro kau ne ya da shi dodo wonshore sa sa mi lu shi sa bai te yau da bi nau ma jang eng wonshore so padu wa lu ta ro so ku sa lai te sa reaction me no tong bia mi ro sa ya da bai na re sa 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 mi yin bai na da tui te de sa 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 mi yin tui te de tui du de Siju teme sa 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 mi en siju te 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 ta lu da en ti ni de ha de be. Eri lu be kan cema ha le eri de bo dai me lu ma ya. Sai jara lu da en ha te bi ma ti cha. Sai ne ba te la lu shen le reaction ni shi de so ra ho ta di ta ma phi de. Shu pa sa ya reaction no a lu a na le cha le po no. Eri lu phi la da ri u Yeso biya puen la re ka ma kaun na ma lou ne so a zo sia won ni nyon ja da lu di yo di sa sa ma sa ne da won sho si de di sa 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 yin tui de me di sa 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 yin si ju de me di sa sa chau ka ne ma de hu sa de phi de ke sa le de ke dukha yauk de so da man kan ne lan nyon mu ne so di lu ba phi de Di yoga pi la yin pe sei taw ma lu pyo de a ri sei taw yin le pyo cha la pi shi de paw a ri lu di a chang ne a chu loka ma phit paw ni da de ga thin sha shi ni da te cha a myet so pya ga kho de so da a ri a chang ne a chu go be kho da a ri a chang ga le ti de lu da ti da ma ti de lu go ma ti Sewa ne pate bi chanje ne boku ma palo ye ba se ta ore so atu chanje mu ne ti re chan ne lu ama ti re to du we yaso biya ga di lu di lu ye be nge ye cha nai ne so ra yaso biya di lu ye lu bi na bi yau bi chan ta du ga o khan sa ya me di chin chin lu shin bi ma bi yau de so ra lan yau ni ri ku pho saung bi lo pi ta Tandaya wuka twa chene so yeno, wibatana chene ngo chene biro, chene ha twa ta muri alung pe shana yame, twa ta muri pe shana yama, toka sura pe shana yama fite, twa ta mune kiri tari pe shala ide kama, kolo tare kandi yari ha kiri tane ma paung lu shi, di kongyu suju so ma chou nai no. Kane kili dan na ku pau ma kau nyu su ju su a chou da pi de. Kanga kau ne kan ma kau ne kan si de kili da jaro a kau ma si u su ji be ko. Ero kan jaro kau na si de ma kau na si de. Toto kili da bo ma mu di bi kan de yang a chou di ku chou de bo wa da ku pi bo si de. Kili da go pe lai lu si kau ne kan le chou ma bi ro ma kau ne kan le chou bi ro. Ubo ma be lu na le a ma rong su Kansura miusi ne ladran dure, kiri dasura miyi ne ladran dure, miusi lida kuu miyi ne medwi a, petalai me, uwa me chau dui de plene te ta me, di miusi a luma bau na, bau na ina, bau fu, miyi ne, yi ne dui bisu, eri miusi a pen bau ma pe po, eri da wadi a u sen la chi po. Mi yi aku nyi ya ma miu si ga pen pau de. Tu di we po wa ma kan di ya ga ju pi de esu bi me. Kini ta su de mi yi pau sa pi ro ma kan di ya ju pi ro ya he. Ya so bi ya ga kini ta ri ku pe wu ni la ni ku ho cha ge de. Eri kini ta ri ku wi pa ta na chen se ne chen bi. Shen ne ga kini ta ri ku sho cha de. Tawa wadi aku mamnya bi, dua damu riu fesha lain ini, fesha lain,
ตั้วดามุมามันไม่มีอวิชชาสุรากะตั้วดามุเยอเมเพ็ดอเมเนี่ยเนี่ยว่าตั้วดามุโหเผชาไล่ได้มีสุรุษิงกิริตาฤดวะคงตัวတော့กันติยาฤก็เลยบวชตะคู่ผ่านนี้ไหนสว่าไม่ใช่จ้ะတော့နောက်ဆုံးมามิวสิกอเปมบ่าวรู้สิงบ่าวได้อเปงอ่วนป่วยเนี่ยดีๆเจนสุราไม่ผิดต่อตะโลตันติยามาเสียดุขะสัตลันหา จะใส่ตัวเราไปเสร็จเอ้อก็เป็นนิพพานหลุดเปล่าเนาะตมะอาภิญจิเมสุอย่างผิดนี่ล่ะจ่ายนี่ได้หลูฤาไอ้หลุยัดตัวมั้ยสุอย่างตึกเจนะปุ๋มยะไม่ยัดฉิมหมดตัวเนาะยัสสะพะยะก็ไม่ยัดฉิมหลุสัจผิดนี่ผิดเตยเนี่ยนอกมาเป็ดเตยสว่าลํามาเป็ดผิดปีเตยนอกทาวรติราโกบลูเวชาชาตุ้ยมาหมอบ สาติปิเสยสรามรณะหมวยพวาจินเนี่ยนอกเว้มาโอจินเนี่ยเตจินရှိတယ်ဘို့အဲ့တော့ကြောင့်မို့လို့หมวยพวาလိုက်ရင်ကတော့โอจินเตจินလာမှာပဲสาตินิโรธสรามรณะนิโรธหมวยพวาจินยัดဆိုင်ตัวมาตาโอจินเตจินอ่ะยัดဆိုင်လို့ရမှာဆိုတယ်ဒီตัวเนี่ยကိုน้าแลပြီးทุกข์ฤาลงว่ายัดဆိုင်ตัวเราကို ဘုရားဗတာရိနေနဲ့လမ်းဆုံးပန်းတိုင်နိဗ္ဗာန်လို့သူတတ်မှတ်တာဖြစ်တယ်။အဲ့တော့အဲ့ဒီနိဗ္ဗာန်ကိုလူချင်းသလားမလူချင်းဘူးလားကိုယ့်ကိုမေးပြီးတော့တန်တရားတွေမှာပြောနေတဲ့ပုဂ္ဂိုလ်ကမလူချင်းဘူး။မှန်တယ်။လူချင်းကြမှာမို့ဒုက္ခမတွေ့သေးရင်သူကပြောစရာပဲတွေးတော့။နော်။လူကဒုက္ခကိုမစင်စားဘူးမေ့ထားလိုက်တယ်။ပြောစရာလေးနဲ့ပြောနေတယ်။ အဲ့ဒါဆိုရင်နိဗ္ဗာန်မလို့ချင်သေးဘူးဆင်းရဲဒုက္ခတွေကိုတကယ်ကြောက်ပြီးတန်တရားဝတ်ကညီငွေသွားပြီဆင်းရဲဒုက္ခကဘယ်လောက်ကြောက်စရာကောင်းနေဆိုတာကိုသိရှိလာပြီဆိုရင်တော့ဖြစ်မှာကိုကြောက်သွားပြီပေါ့ယောဂဖြစ်ဖူးတဲ့ပုဂ္ဂိုလ်ကယောဂဖြစ်မှာကြောက်တယ်အဲ့ဒီယောဂနောက်ထပ်မဖြစ်အောင်ယောဂနောက်ထပ်မဖြစ်အောင်သူကထိန်းသိမ်းဆောရှောတလို့ပဲကျမကြီးလိုက်စားတလို့ တန်တရားတွေမှာထပ်ဖြစ်မယ်ဆိုရင်တန်တရားရဲ့ဒုက္ခတွေခံစားရအောင်မှာလို့ဆိုတာသိရှိထားတဲ့ပုဂ္ဂိုလ်တွေကတန်တရားဒုက္ခနောက်ထပ်မရအောင်ကြိုးစားအထောက်ချတယ်ပေါ့နော်အဲ့ဒါလို့တန်တရားတွေကလွတ်ရလွတ်ကြောင်းနိလန်ကောင်းကိုပေးနိုင်တာရသော်ဘုရားပွင့်မှသာရတာဖြစ်တယ်ဝိပဿနာကျင့်စဉ်ဆိုတာဘုရားကလွဲပြီးဘယ်သူမှမဟောနိုင်ဘူး ဒါပြောရမယ်ဆိုရင်ရှင်းတော့ဝိပဿနာကျင့်စဉ်ဆိုတာမရှိဘူးတမထချင်းစဉ်အမြင့်ဆုံးပဲဖြစ်တယ်ဟုတ်ဒါနသီလတမထဆိုတာဘုရားမပွင့်နဲ့ရှိတယ်ဝိပဿနာကတော့ဘုရားပွင့်မှတည်ရတဲ့ကျင့်စဉ်တခုဒါကနိဗ္ဗာန်လမ်းကြောင်းပေါ်သွားဖို့အတွက်ဝိပဿနာရှောင်လို့မရဘူးလို့ဆိုဒီလမ်းကြောင်းကပဲသွားတယ်ပေါ့အဲ့ဒီအခွင့်အရေးကြီးနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့တွေ တတိထာဖို့အခွင့်တန်ခိုက်လုံလဆိုင်ဆိုတာကြိုးစားအထုတ်ပါခုချိန်မှာအခွင့်တန်နေတယ်လို့ပြောရမယ်အဲ့ဒါကိုမြတ်စွာဘုရားကတတိပေးဆုံးမတဲ့အနေနဲ့ဟောထားတာရှိတယ်နော်အဲ့ဒါလေးကိုနာယူမှတ်သားပြီးတော့ခြေအောင်အခွင့်တန်တယ်ဆိုတာနိဗ္ဗာန်သွားဖို့လမ်းကြောင်းဟာခုချိန်မှာပွင့်နေတယ်ပေါ့ တော်လို့လေအချိန်လေးပေးထားတယ်အဲ့ဒီအချိန်လေးမှာကိုမလို့ရင်တော့မရဘူးကိုမသွားရင်မရောက်ဘူးနော်ကိုမသွားရင်မရောက်နိုင်ဘူးကိုမကြည့်ရင်မရောက်နိုင်ဘူးအဲ့ဒီသဘောတရားကိုမြတ်စွာဘုရားဟောထားတာလေးတွေကိုနိုင်မှတ်သားပြီးတော့ခြေအောင်ကိုကိုကိုဘဝနဲ့ကိုစားဟပ်ပြီးတော့ခြေမနုဿလာဘံလတ္ထာနာ တတ္တမေတုပ်ပဝေတိတေတတ္တမဆိုတာမကန်တဲ့တရားတကယ်အစစ်မှန်တရားတုပ်ပဝေတိတေရှင်းလင်းဟောကြားနေတယ်မြတ်စွာဘုရားပွင့်လာလို့တကယ်စစ်မှန်တဲ့အကြောင်းတရားတွေကိုဟောပြောနေတယ်မစစ်မှန်တဲ့အကြောင်းတရားဆိုတာမျိုးစုံရှိတယ်နိ ဥပမာတစ်ခုပြောရမယ်ဆိုလို့ရှင်လောကမှာ
ဖာသာရေမျိုးဆုံးရှိတယ်ခဏိခေတ်မှာပေါ်ရမဟုတ်ဘူးဒီဖာသာရေခဏိခေတ်တာနာမည်ရေမျိုးဆုံးတတ်တယ်ဘုရားမပွင့်ငင်းတဲ့ဒီဖာသာရေရုံကြည်ချက်တွေဆိုတာရှိတယ်တချို့ယုံကြည်ချက်တွေမှာဘာဖြစ်တော့ဆိုရင်တရားရည်ရဲ့အတားနဲ့တတ်ပြီးတော့လေကြောင်းသွေးနဲ့ရစ်ပူဇော်လို့ရှိရင်လူကျင်နာရနိုင်နေဆိုတယ်ဆုံးမတုံတင်ချက်တွေရှိတယ် เนาะအဲ့တူများတဲ့တပ်ပြီးတော့ရစ်ပူဇော်တဲ့အလုပ်တွေဆိုတာဒီခုခေတ်မှာသာရှင်ကြီးတဲ့အတိုင်းဝိုင်းမှာတော့ရက်ဆိုင်သွားတယ်လို့ဖြစ်တယ်သို့တော့ဒီအတွေးခေါ်ရရှိနေတယ်တုံးပဲတချို့ဆိုရင်တပ်ဖြတ်ပြီးရစ်ပူဇော်တာခံရတာလေလူတပိုင်းမှာများစွာရှိခဲ့တယ်ပေါ့เนาะအဲ့ဒါယုံကြည်လို့လုပ်နေကြတာဖြစ်တယ် အဲ့တော့အဲ့ဒီလိုပြောတာဟာအမှန်တရားလားလို့ဆိုဘယ်ဟုတ်မှာလဲတိုက်ဆိုင်သွားတဲ့အခါမှာလူတွေကထင်ကြတာထင်ကြတော့ကိုလိုလိုဖြစ်တယ်လို့ထင်နေကြတယ်ဘယ်အရာပဲဖြစ်ဖြစ်တခါတလေတိုက်ဆိုင်မှုတွေကအဟုတ်တို့လို့ဖြစ်သွားတတ်တယ်ပေါ့တိုက်ဆိုင်မှုနဲ့ပဲသွားနေကြချယ်ရီထိုးတာတစ်ချိန်တည်းကဘာမှပြေမှာချယ်ထိုးတယ်ဆိုတာနော်လူတွေဟာတော့လုံးကြ เออแชเป้ได้ปกโกเป้ปกโกก็เป็นเป็นกระนั้นโทไล่สุตั้วโทไม่ตอระซะป่องล่ะรู้สิหามันแน่มันแน่สุพี่แล้วขึ้นเลยเนาะมันแน่มันแน่สุดาก็เจ๋หลองตั้วพี่มะมันมู้สุดาลูกเนี่ยกုတ်นี่จ้ะเออเนี่ยแม่กูอ่ะซึ้งซะยามมาอเกยล้วยตาอัตตปอกมั้ยรู้ติยตั้วตูตึกๆโทมาป้อบรู้เปียวมาတော့ ရှမ်းပြောလိုက်ပြီးတော့မှန်သွားတာကိုအာတိယစွန့်နေလို့လူတွေကထင်ကြဗျာတကယ်ကတော့ဟိုတကယ်အစွမ်းမဟုတ်ဘူးเนาะအဲ့လိုပဲမျိုးစုံလောကမှာမမှန်မကန်တွေကိုအမှန်ကန်လို့ထင်ပြီးတော့ယုံကြည်ကြတာလေများရှိတယ်မြတ်စွာဘုရားကတော့အဲ့လိုဟာမျိုးမဟုတ်ဘူးတတ္တံမေတကယ်ကိုစစ်မှန်တဲ့တရားကိုတုတ်ပွေရည်တွေ ဖះပွင့်လို့ဟောကြားနေတဲ့အခါမှာမနုဿလဘံလက်ဌာနလူ့ဘဝကိုရရှိလာကြတယ်ခေါင်းကြီးတို့တွေခုမြတ်စွာဘုရားဟောတဲ့တရားတွေဟာခုချိန်ထိအောင်ထင်ရှားရှိနေတယ်အဲ့ဒီတရားဓမ္မတွေထင်ရှားရှိနေတဲ့အချိန်လေးမှာလူ့ဘဝရလာကြပြီနော်လူ့ဘဝရလာကြပြီမြတ်စွာဘုရားကအကယ်၍တရားမဟောဖះဟောတဲ့တရားမရှိဘူး ဆိုတဲ့နေရာမှာလူဖြစ်ရင်လည်းပဲဒီအမှန်တရားကိုသိဖို့မဖြစ်နိုင်ဘူး။မြတ်စွာဘုရားဟောတဲ့အမှန်တရားတော့ရှိတယ်ကိုကလူမဖြစ်ဘူးဆိုရင်လည်းအခွင့်အရေးမရဘူး။အဲ့တော့ဘုရားဟောတဲ့တရားတွေကလည်းရှိနေတယ်သိနိုင်권ရှိတယ်ကိုကိုယ်တိုင်ကလည်းပဲလူ့ဘဝရနေတယ်ဆိုတော့ဒါအခွင့်ကောင်းလို့ပြောတာ။နော်ဒါဟာအခွင့်အရေးပဲလို့ဆို အဲ့ဒါကိုတတ္တမေသုပ္ပဝေတိတိမြတ်စွာဘုရားကအမှန်တရားကိုဟောပြောထားတဲ့အချိန်လေးမှာမနုဿလဘံလက်တဏလူဘဝကိုရရှိပြီးတော့ရေခဏနာရိကိစ္ဆန္တိအဲ့ဒါကိုအခွင့်ကောင်းလို့မသိကြဘူးတဲ့အခွင့်ကောင်းလို့မသိဘူးဒီအချိန်မှာတို့ဟာကြိုးစားလိုက်လို့ရှိရင်နိဗ္ဗာန်ချမ်းသာကိုရသွားနိုင်တယ်အသိဉာဏ်တွေရနိုင်တယ်ဆိုတာဒီအခွင့်ကောင်းကိုမသိဘူး မသိတဲ့အခါကျတော့အတ္တိနာမင်းတိတေခဏအဲ့ဒီပုဂ္ဂိုလ်တွေဟာအခွင့်ကောင်းကြီးကိုလက်လို့ဆုံးရှုံးသွားပါဘုရားဟောတဲ့တရားကလည်းကြာရှိစွာရှိနေမှာမဟုတ်ဘူးကိုယ်ကလည်းလူ့ဘဝကိုအမြဲတမ်းရနေမှာမဟုတ်ဘူးဟောအခွင့်ဟာနှစ်ခုစလုံးစုံစည်းနေတဲ့အချိန်လေးပါလုံးတင်လုံးထိုက်တာမလုံးလိုက်ဘူးဆိုရင်လွှဲချော့သွားနိုင်တယ်ဒါပြောတာနော်လွှဲချော့သွားနိုင်တယ် ဘဟုဟိအခဏဝုဒ္ဒမက္ကတအန္တရာယေကမင်္ဂနေလမ်းစဉ်ရဲ့အနောက်ရှက်ဖြစ်အခွင့်အရေးမရနိုင်တဲ့အခြေအနေတွေဟာလောကမှာအများကြီးပဲတဲ့အခွင့်မသာတာအဲ့တော့အခဏဆိုတာမင်္ဂနေအခွင့်အလမ်းမဟုတ်ဘူးဆိုပါစို့လောကမှာဖះကပွင့်နေတယ်သစ္စာလေးပါးတရားကိုဟောနေတယ်
kua ngaye yau ni de lolo na na nai mu no ma sou mu kua phya ho de chei ma ngaye ngaye khan ni ya phya ga tia ho ni de chei ma kua taraisan phit ni akwen lan lut ni phya ga tia ho ni de chei ma kua pjait da bon yau ni yat sa phya ga aman tia ho de kha ma kua ma cha nai ne Shouta sire pjema, nanga sire pjema miu pjene re, yadi yahu jana bu kwenla mishiu, odaria ekana lu kora, kweme daro bu, yaso biyadi yahu re kama, diyada maja yare chaunyu chaunya, doo chau chama, lu yainiu re ku doa pjene re, o kwenye miau. Yaso biya dia honi re chima kua so ana maja kuki soe odi seenu paru no so ana maja boku miu pieni re kwena miyao. Yaso biya dia honi re chima kua mayungji re boku pieni mayungji je halebe kana re ku so so nyime pieni dale kwena re ku so so biya biya ni chime. Yaso biya dia honi re chima di kuha pakulu mama magane ni yam yuri te yahu nale na yam mesire yam yuri pieni lusi da akwen yeri lelo son shoni re lubyo pire no akulu chawni re salo biro ludan na ne kudu nyuha te reisa ne kongwa lo na ina ma ho puli. Ngaye yau de bokuri a lo nai nam ho puli. Nau dido yong chi che ma shi wusu ene dido lu miyo lu nai ma ho pu. Akuro kwen kong lu ko ha ti kudu ka mu yu ya lai bi. Da gu biyo ra a kwen lan so ha no. Eri kwen lan ya lu kudu ka mu lo mi lai bi so ha. Dido so u miyo de ku so lu lu dan lai ya de bokuri ni ne ya lu. Ku lu tare lu ka ta da na ro ne ta nga ro ri u yi zu bi ro ya sa bi ya ku pu zo lu dan tare di lu so u ji lu tare ku yin ne ma phit paw la de se ra na ri di pi ti ri ha lu chan da ko le pe nai ne na chan da ko le pe nai ne naw so nibban chan da mi mi ya u ti je tha lai mae so nibban ti yang pu pe nai ne Jauni taupan ni kuye ne ma pietwa ni di lo solo ne po chega jauni kuma ya pa da kwen kong lu piora luwa do lu jene se shire ngwe jire na ma pieso lu na miam ngwe jire na ro pieso ne lu jene se ma shiu ma lu na miam ngwe jire na le pieso ne lu le lu jene lu jia ni ya ma shiu ma lu na miam a kwen lan sura. อาจารย์นี่อารมณ์สงสีตั้วจิตหมดเปล่าเอริโลช่องนี่สงสีตั้วได้เฉยนี้มากูลุกไล่ไปสวยเนาะก้าวเนี่ยอจูยาสิบ่อยาเตชะบ่ผิดตั้วไปเด้แต่จังโลกะมาอควรลั้นสุดาแม้แต่มันเนเด้กระดาสิกระหสิโลกิอุปิสันติตถาคตมันก็เน้นลั้นจังกูญ่นปะไหนเนี่ยปกุตุญะพะยาสุดาหา Siapa yang khamat dah, loh khamat, pola data ada, mienam boni mah mau fu, terus seluruh. Kune songsi minggu, mienam kene. Era gua tadi biasa ngapi orang, tadi dan tamu kipu dan yang loka tamu itu dong lah. Tama aku iri ga, cungcai nai nolewe. Aku lu ya sabya ye, ne เตยารมะကိုจานากวยยะเลยဆိုတော့ဒီအခွင့်အရေးဟာအတော့ကိုကြုံမှုခက်တဲ့အခွင့်အရေးတစ်ခုပါတဲ့အဲ့ဒါဟာခုချိန်မှာဒီအခွင့်အရေးကြီးကိုမျက်မှောက်ထင်ရှားကြုံတွေ့နေကြရပြီမြန်မာနိုင်ငံလူတွေကြီးလိုက်ပဲဒီဖျားသာသနာတော်လည်းကြုံတွေ့တယ်ဖျားဟောတရားတွေလည်းကြားနာခွင့်ရကြတယ်ရင်းနေကတရားတရားလည်းရှိတယ်ဒါဟာအခွင့်အရေးကြီးပဲเนาะ အဲ့ဒီအခွင့်အရေးကြီးမှာကိုယ်အတိုင်းတာတစ်ခုရအခွင့်ကောင်းကိုအသုံးချလိုက်မယ်ဆိုလို့ရှိရင်ကုသကောင်းမှုတွေရရှိသွားမှာပဲဖြစ်တယ်
Sien ne ma kudu kong muri miaya. Dulu chong ji ji ma sao ne lu du wa chong sao de kwe ye miya bu lu. Dulu biyo lu miya bu. Sao wu de ku. Tama sao wu de ku sao lu yin ne chong sao de lu lu miu be. Ere lu. Kutan ne ne dain da a ne biro kudu kong muri. Tana kong mu lo lu yare. Tila sao di lu yare. ກະມະທາມະວະນະບວມຍາອະທຸລຸຍາເດສະເຂວນນັ້ນຍາຊິເດດັ່ງຈັ່ງເອີ້ນະກູຍີຍ້ອນໄປເດມະນຸດຕະປະຕິລະໂພສາລຸບວາຍານິຈາບີຕະຣະມະຕະສາຕີຕະນາອະມັນດຍາຫູແລະຫໍປ્યો ထာနာဖြစ်တယ်အလောင်းဝါယမိတုံတတ္ထအတ္တကာမေနစန္ဒုနာဒီလိုအခြေအနေမျိုးမှာကိုချိုးကိုစီပွားကိုလိုလားတဲ့ပုဂ္ဂိုလ်ကိုချိုးရှိအောင်လုပ်ချင်တဲ့ပုဂ္ဂိုလ်တွေဟာအခွင့်သားနေတဲ့အခိုင်မှာကြိုးစားသင့်ပြီလို့သူတို့တိုက်တွန်းထားတာပြောတာနော်ခွင့်သားတဲ့အခိုင်မှာကြိုးစားလဲရမယ်ကထံဝိစဉ္ညာတတ္တမှာခနောစေခနောဝေမဥပိစ္ဆကာဒီနေရာမှာကထံဝိစဉ္ညာတတ္တမှာ တော်ကောင်းတရားကိုဘယ်နည်းနဲ့သိရမလဲလို့သိအောင်ကြိုးစားသိချင်လို့ရှင်သိတာပဲလောကမှာသိချင်တဲ့ဆန္ဒအရေးကြီးတယ်သိချင်တဲ့ဆန္ဒရှိလို့ရှင်သိတာဥပမာခဏိခေတ်မှာဆိုလို့ရှင်မြတ်စွာဘုရားဟောတဲ့တရားတွေကိုသိချင်တယ်အဘိဓမ္မာသင်ချင်တယ်ဆိုတော့အဘိဓမ္မာသင်ခွင့်ရတဲ့အခြေအနေတွေရှိတယ်မြတ်စွာဘုရားဟောတဲ့အဆုံးအမတရားတော်တွေဟာခဏိခေတ်မှာ မြန်မာလူလည်းရေးသားထားတာရှိတယ်အင်္ဂလိပ်လူလည်းရေးသားထားတာတွေရှိတယ်တော့ဒီအခွင့်အလမ်းတွေဘာတွေဟောထားတော့ဘာတွေရေးထားတော့သိချင်တယ်ဆိုရင်လေ့လာဖတ်ရှုကြည့်လို့ရနိုင်တဲ့အနေအထားမျိုးတွေအခွင့်အလမ်းတွေလို့ခေါ်တယ်အဲ့ဒါတွေကိုသိနိုင်တဲ့နည်းလမ်းတွေရှိလို့ကြိုးစားအထောက်အကူမှာဖြစ်တယ်လို့သူတို့ဆိုလို့တယ်နော်ခနောဝေမဥပိ္ပစကဒီအခွင့်ရေးကြီးလက်လွတ်မသွားပါစေနဲ့တဲ့ ဘာကြောင့်လို့ဆိုရင်ခဏတိတာဟိသောစံတိနေရမိတမပိတာအခွင့်ရေးကြီးလက်လွတ်သွားပြီးတော့ပြောသလိုနေသွားရင်လူဘဝမှာပစ္စည်းဥစ္စာတွေလည်းချမ်းသာပါရဲ့ရှာဖွေလို့လည်းရပါရဲ့သို့တော့နေစင်းနဲ့အမြပြောသလိုနေသွားတယ်တောင်းလိုက်စားလိုက်ပြောလိုက်ပါလိုက်နဲ့အဲ့လိုနေသွားလို့ ဘဝတစ်ခုဟာမတော်တဆအဆုံးသတ်သွားပြီဆိုကိုယ်မှာဘာမှမရှိတဲ့အချိန်။သွားလို့ရှိရင်တော့နောက်ဆုံးမှာမကောင်းတဲ့ဘုံဘဝရောက်သွားပြီဆိုရင်နေရရမိတမပိတာ။အပင်ငရဲ့ဆင်းရဲဒုက္ခတွေနဲ့ကြုံတွေ့နေရပြီဆိုရင်တော့အဲ့ဒီမှာကြာရှိစွာစိုးရိမ်ရတယ်။စိုးရိမ်နေရတယ်ဆိုတာအဲ့ဒီအချိန်မှာစိတ်နှလုံးပူဆွေးပြီးတော့နေကြရတယ်လို့ဆိုလို့ ဒါကြောင့်မို့ဒုက္ခိဗုံသားတွေရဲ့အမှားစကားလို့ဆိုတဲ့မှာတကယ်ကိုငရဲဗုံတို့ဆင်းရဲဒုက္ခဗုံရောက်သွားတဲ့ပုဂ္ဂိုလ်တွေပုအလုံးဟာနောင်တရရကြတယ်။ငါတို့လူပြေပြန်ရရင်တော့ဘာတွေလုပ်လိုက်မယ်နဲ့ဆိုပြီးတော့ပြောကြတယ်။လူပြေတော့ကမလုပ်ခဲ့မိတာမှားလိုက်တာတို့ဆင်းရဲဒုက္ခခံနေရပြီ။လူပြေရောက်ရင်တော့တို့ဒါနာကောင်းမှုတွေလုပ်မယ်သိတာတွေစောင့်တည်မယ်အချိန်လွန်သွားတဲ့အခါမှာတဏ္
Shema Moggallan kure, nabi jualai, ngayai bong jualai, jual biro, di adui jauh niu hobio bira shir. Nabi ga adui jauh niu hora wimana wutu lukore, ngayai bonga, jaida bonga adui jauh niu hora jaro pida wutu lukore. Eri salan liha, tegebe. Pipi kere jau yari gu hota rapsi nu, jau ne ju makauna lulu makau yu yare kauna lulu kau yu yare suraha ta simane jau ne ju pobya jime pite, eri pukuri ha siyedu ka jau ni de kama naunda pupan biro sin na lune ma siyedu ka jau nyare ngaru ma lumi ra malai leche sobi no eri lu pijare. Eche ma balulu ya balulu miya no, londo abi balulu miya no,
Era go piora kana di dahi to sandi akwe ngonyi go akwe nyi ha song song lomiok to abi so yene kau na ma lomi di dwe jau beng e cha bi ro sien do ka chi so akan sa bi seis so yen do ka yau cha are de ta jau mo kulu kwe ngau ne cheng di ma ida senan wira dedi tada mata niya mata. ตรองกองเตยมาไขมาเรยุ่งจีเจไขมาเรตบวะยะอ๋อยัสสะพะยะบ่มาไขมาเรยุ่งจีเจเนี่ยไขมาเรปัญญาอะสงเปล่าเหมือนสุยตอนแต่บันบวะมิวชุ่งจีมุไขเมตัวเรอเนถามิวยะอ๋อลุเตนเนี่ยไม่ลุเผ่ลวยฉ่อตัวเหมือนสุยเนี่ยลุไหนแต่เนี่ยไม่ลุเผ่ลวยฉ่อตัวเหมือนสุย วานิโซวะอติตัตโทสิระตังอนุตเปตติญาตารุงก็ไม่อยู่ไล่เพเนี่ยล้วยฉ่อตัวได้อควินีตะคู่ล้วยฉ่อตัวได้คงเตเตียวหาไอ้นี่จะมาไม่ลุบมีดามาลีจินสุบิรอสินทาวราสิกปุณียะตะเตถ้าจะพวกลุบมีอย่างชูซาบาควินีตะคู่ยาสมิตติปีได้ อวิชชานิวโดปอโดตัตถะมาอปราจิโตที่อวิชชาลุสุเรอติญญังเกเมมุโมหะโมหะสุเรตมะวะเตยะก็ลุเตนาโกไม่ติหูไม่ลุเตนาโกแลไม่ติหูไม่ติอยู่ในเมหมอบหูลุเตนาโกไม่ลุเตมุโลทินเนลุเตนาจารอไม่ลุเตมุโลทินเนไอ้นี่တော့ လုံးတင်တာတွေကိုလုတ်ပြီးလုံးတင်တာမလုတ်ဖဲနေခြင်းကြောင့်တတ္ထမအပ္ပရာထိကောသူတော်ကောင်းတရားတွေနဲ့လွဲချော်သွားတယ်။အတိညာမရှိတဲ့ပုဂ္ဂိုလ်ဟာအမှန်မစင်စားနိုင်တဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားဟောတဲ့တရားတွေရှိနေပါလေရဲ့နဲ့သူမှတရားနဲ့လွဲချော်သွားနိုင်တယ်။ဇာတိမရဏတန်တာရစိရံပစ္စနိဘုဒ္ဓတိ ยัสสะพะยะตาตนาတော့มาตะเม็ดตะผู้ยะอ๋อวิปัตตนาเตยะจิ่บิจิ่ญญะจุโกอ่าถုတ်ไล่เมย์ဆိုရင်အခွင့်ကောင်းတစ်ခုရနိုင်ရင်တန်းနဲ့မကြိုးစားလိုက်ဘူးဆိုလို့ရှင်ဥဉ္ဇဉ်နာခြင်းဆိုတဲ့မွေးဖွားခြင်းဥဉ္ဇဉ်နာခြင်းသိခြင်းဆိုတဲ့တန်တရားတွေမှာရှိကြစွာဒုက္ခခံရအောင်မှာပဲဖြစ်တယ်လို့ဒီလိုဆိုလို့ရပေါ့เนาะအဲ့တချို့ပုဂ္ဂိုလ်တွေ ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာအဲ့ဒါလို့အခွင့်အရေးလောချော်ပြီးတော့ဒုက္ခရောက်သလားလို့ဆိုမဟုတ်ဘူးရေစက်လက်ဓာမနုတ္တတံတတ္တမေတုတ်ွေတိတေတချို့ပုဂ္ဂိုလ်တွေကြတော့မြတ်စွာဘုရားသာသနာတော်နဲ့ကြုံတွေ့နေတဲ့အချိန်လေးပါလူ့ဘဝရလာကြတယ်ဥပမာပဲဖျားလက်ထက်ကအနာတဘိနုဝိတာခါတို့ဆိုနော်လူဖြစ်လာတော့မြတ်စွာဘုရားဟောတဲ့တရား တရားဟောနေတဲ့အချိန်မှာသူတို့ဟာလူဖြစ်ရလာကြအကန့်သူတထုဝေသနံဂရိတန်ဤကရွန်ဒီဝါမြတ်စွာဘုရားဆုံးမတဲ့အတိုင်းသူတို့ဟာလိုက်နာကျင့်သုံးခဲ့ကြတယ်လိုက်နာကျင့်သုံးနေကြတယ်လိုက်နာကျင့်သုံးမှုပြုခဲ့ကြတယ်အဲ့ဒါကြောင့်မို့လို့သူတို့မှာအခွင့်အလမ်းနေအကုန်ရရှိသွားကြခဏပစ္စဝိတုလောကံဗြဟ္မစရိယအနုတ္တရအကောင်းဆုံးဖြစ်တဲ့မဂ္ဂင်၈ပါးအချင်းတရားကို လောကမှာအကောင်းဆုံးဖြစ်တဲ့မဂ္ဂင်၈ပါးအချင်းတရားနိဗ္ဗာန်ရောက်တရားကိုရရှိပြီးတော့ကျင့်ကြံကြိုးပွားများအားထုတ်နိုင်တဲ့ရှင်မေကံပฏิပစ္စိန်သူတထာတ္တပဝေတိတေမြတ်စွာဘုရားဟောကြားထားတဲ့သာသနာတော်မှာဖျားချမှတ်ထားတဲ့လမ်းကြောင်းအတိုင်းနိဗ္ဗာန်ရသည့်ထီအောင်လျှောက်လန်းသွားကြတယ်အဲ့တော့နိဗ္ဗာန်သွားတဲ့လမ်းကြောင်းဆိုတာတခြားမဟုတ်ဘူး ตมะเดฐิมังกันเนี่ยอเมญชื่อจริงตมะติงกัปปะมังกันเนี่ยอตรีขอชื่อจริงตมะวัสสะตมะกัมมนะตมะอาสีวะဆိုတဲ့ကိုခြင်းတိလာเนี่ยပြည့်စုံခြင်းตมะวายามะมังกันစွာ조사하ထုတ်ခြင်းตมะตมะตฏิมังกันစွာစိတ်ဆိုင်ခြင်းเนี่ยตมะตมะรีมังกันစွာတိငြိမ်ခြင်းစိတ်တိငြိမ်ခြင်းဆိုတဲ့ဒီ ကိုယ့်ရင်ထဲမှာရှိတဲ့အရေးချင်းတွေကိုတိုးမြင့်ပေးခြင်းပဲဖြစ်တယ်ပေါ့တခြားမှာရှာရတာမဟုတ်ဘူးကိုယ့်ရင်ထဲမှာရှိပြီးသားအရေးချင်းတွေကိုတိုးမြင့်ပေးခြင်းအပြင်
tuha di lanyau mau yau si biro tu arab sede. Yasob yang cintamu niri hore yitamora sekumeda dedida desa panduna dedu kodo teradado wihari nawutu do ke pelu ni mele neban tua bu ya dwe pelu ni mele esro yasob yang hodare adika parose ခွေးတို့တွေမျက်စိနှလုံးဖွင့်လိုက်တာနဲ့မြင်စရာအာယုန်တွေကိုမြင်လိုက်ပဲเนาะမြင်စရာအာယုန်မြင်တဲ့အခါမှာကိုယ်ကြိုက်တာမြင်လောဘဖြစ်တယ်ကိုယ်မကြိုက်တာမြင်ဒေါသဖြစ်တယ်နားကအတန်ကြားလိုက်ရင်လည်းကြားတဲ့အတန်ပေါ်မှာကြိုက်တာဆိုလောဘမကြိုက်တာဆိုဒေါသနှာခေါင်းကရတဲ့အနှံ့လျှာကစားရတဲ့အရာဒါခန္ဓာကိုယ်ကထိတွေ့ရတဲ့ထိတွေ့ဆိုတဲ့အာယုန်တွေပေါ်မှာလည်း ใจไม่ใจมาโลภะโทสะဖြစ်จ้ะสึกกุจันทร์นี่แหละคําละเว้ยโลภะโทสะนี่ဖြစ်จ้ะเลยไอ้นี่ญัสสินานาเลยากายหลุไดมาญัสสิปาลุปิมะอายุนี่ด้วยอ่ะเนี่ยเนี่ยนะปาลุอตันนี่จ้าอ่ะเลยไอ้หลุอายุเนี่ยสึกส่งไล่ได้เฉยนี้มาบาดิဖြစ်ตรงสอไม่ทิ้งเต็มรู้สอยโลภะဖြစ်ไล่โทสะဖြစ်ไล่กูก็สิ้นซาฉิเนาะ โลภะဖြစ်ไล่โทสะဖြစ်ไล่อมันไม่ติดรู้สวยโมหะဖြစ်ไล่บ่มาไม่ติดไล่รู้สวยเนี่ยโมหะဖြစ်ไล่โลภะဖြစ်ไล่โทสะဖြစ်ไล่สุดาโกมาตติเกิ่แม่นี่เลยสุดาอธิบายยောက်ติบ่เอริเฉยมาเห็นไล่แต่อสิ้นอายุหมดมาโลภะไม่ผิดอ๋อบาเนี่ยสร้างใจอ่ะมะเลยสุดาตติเนี่ยสร้างใจอ่ะ โลภะဖြစ်มั้ยဆိုရင်ဟောငါโลภะဖြစ်ပြီโทสะဖြစ်มั้ยဆိုရင်ငါโทสะဖြစ်ပြီโลภะโทสะငါမဖြစ်အောင်ထိမ့်မယ်ဆိုတဲ့တတိကလေးအဲ့ဒီနေရာမှာလိုအပ်လာတယ်ဒါကြောင့်မို့လို့ဘုရားဗုဒ္ဓမဟုတ်တဲ့နိုင်ငံနေရာတောင်မှအခုမိုင်းဖူးနက်စ်နေခြင်းငါဆိုတာလုပ်နေတယ်เนาะမိုင်းဖူးနက်စ်နေခြင်းငါဆိုတာကိုယ်စိတ်တည်းကဘာတွေဖြစ်နေတယ်လဲဆိုတာကိုယ့်ကိုစောင့်ကြည့်ရအဲ့ဒါက
Kuku sangji ni ame. Mene ayu moma ngah cayen loba pshidala. Ma cayen dosa pshidala. Caya re atam moma ngah cayen loba pshidala. Ma cayen dosa pshidala. Eri aguduri pshidala surau ti ang sangji. Sangji ni raha. Tadi lu kore. Sangji lu. Belu teya me lu ti lare. Loba ku ti re dosa ku ti re. Pienya lu. Tadi tamse nya lu kore. Eri mindfulness and comprehension of teaching and law. Tadi aja neswa erlu cium apa, no? Erlu macam mu aku si tawara sakumeta, tadi dah desa bannuna. Jasa biaga hore perlu sanzi ame surah hore. Sanzi re surah seitema lawa macam doa macam. Tehi naya ame. Panet tehi mana tadi ne pinya ne tehi. Tadi biasanya mereka yang melalui sendirian, no? Tercakap, wayu saya melalui kota masih ada tadi ni biasanya sahunci. Air lu sahunci lain lu sih, bapak tu. Tadi kota terata do wihari nawodu do. Sahunci lain dahane terbiaya ni. Tadi mienan sini lain dahane terbiaya ni. Mienan ayu mama malu lomba pihda, roda pihda, moha pihda, masih. Cara dalam memalai lawa dalam moha macam itu, no? Aku duri kuda mah, ye ne macam lara, alon ne doa. Nasib malu moha macam itu, so wihari nawatu doa. Kini dari ne nyepi mu masih wene kuha segleha, macam macam pian doa. Senarai lale lawa pian ni ne segleha macam pian, doa pian ni ne segala me macam pian. Lohwa dhata kendwa bhi sui saiha chile ne tanshe ne sui anita miu ya. Erilu kusik lima nyipi re lohwa dhata moha sare kilidari ne kusik lima la biro lupi ra masirobu solusi adinyani ha topyong lari.
tapi yang no tapi anuti sedwa maradeya pranuki kiri dari yang no senjata biar life kiri dari senjata biar pesisi naine cegah jumpa de anuti ya loba ya cegah doa ya cegah moha ya cegah cegah anuti ya sura nale om biar mesu anuti ya ya tapi apa mana turun suruh sih. Kes mije kliwe senaci, kes mije lima, misi dalalu mien belupsi lu ya, misi, banyak misi ulu pionai nusui misi yang pure laune, mie itu wali, ro kes mije ka itu ane down teh doa dire, bebu maru be laune melaune, todo mipsi naine possibility, potentiality. Ani tara kushi, nau ta jang ni taku telai tane, luga ni pichi lai tane, bidau kuli miya uda. Ena lube kuyi ene na lune ma loba pshenai ne achi niu nudia lo kore, toda pshenai ne ni achi ni taku shi ni da nudia lo kore. Tama abi ni mbeduma sai su ni da mishiu, mbeduma le loba pshenai da mishiu. Ayunen tai sain lama loba sura pseda, doza sura le ayunen tai sain lama pseda, amye pseni lama ho fudo, no, kona ga amye si ga kau na le mien lai biro, ha kau lai ta, lu chen lai ta sura loba be, la, ma jai ta mien lai de ka jaro, ma de wu di ha mo ma, mo lai ta sura, doza pseda, ero, amye ram pseni jara la sura, ma pse fu. Ayo ni to mana dikara sura, mama makan nalong tu muli ne cione kama, loba doa ha, miji kli u pichi lai de kama, mirau kli trala tu lobe trala, era u tayam ane biar, anu dia sura anu rupang karena lebe doa obesity, nau ta cion deku tap pong lai ta ne debi ane pola nai ne ane ta deku anu dia lo kor, lain leden lo engli lo piane, no. Ayan lede, cini deku ha, si ni. So wazo pohi do dere, tukha ya, wirana ya, raga nu deyo, nu dey di de. Chana re lu so lai, lu rai ha, chana ra chai de. Ko chana ra phebe, se chana ra phebe. Chana lede, matui lai ne, uma me, akulu ere ya di ma, anwere li wo lai do, chana ma doa ula. Era lu rai ha chai de. Noya di yang lebih sempu, ayo ini wakili wolai ame. Ayah kong ini nilai ame sih dua jam yang aja. Kucing mah ayah kong pun bin saya dong solai, no. Ero soluraga ayo dekhu bama. Tukap cila lebih sih, lekan ini nita dekhu cila, luri mah cina de sura lawa lila, no. Aku cina, ayah kau ni pun bih dalai lusi. Ha, ini dah berdua pun nongso. Ini tu yang saya suka. Dijarah, doa apa pun. Ero, loba apa lagi, doa apa lagi sura. Aci ni dekuk bongsal lah reka mah. Apa lagi loba doa dia. Nampi pun kau melayah. Oh, soluraga. Si si pihnya zaman ni biasa. Positif lo. Anu dia sura positif pun. No, HIV positive, B positive, SIBO positive, no, B ro, A ro positive sih desa. Tuha, adi bayi macam deh positive. Lalu ye, karena gore ma, poyi ro deri ma. Lalu ya, tama apa itu bawa kau ni lu tanya deh. Sesuatu yang logi bala, doa tu lah, biar jauh lah. Sesuatu yang lode, cawu mama mudi bi doa tu sih lah jah. Erelu, siap malah, oh, belu besi soal lulu masuror eh ni ta. Soalu gas biji lima, terima gas di kono tombjela tab maten era, no, biro belu ngule siap jela. Eri cima, lene pucinai bo biro terbang lah, terdom, positif apa si doa. Negatif sedar, negatif sedar itu yang namlaro. Ero nudiya gu pade lo sura, pade ni de tanah raga, do loba do tau peramau bu, pade ni jisirau pelai lo sih, di loba do tari
ยิงตัวอะไรลูกทรุสลุไปบ่เนาะฉินนี่อุเพยามหับชิดเด้อตะบี้อนุติสิทธวะมาราติยะปราณุกิมะเมติยะขณะเนี่ยตันติยะကိုဆင်လျောက်လိုက်ပါတတ်တဲ့อนุติยะဆိုတဲ့กิริตาတွေကိုလုံးဝဖြတ်တောက်ပြီးတော့ဖြစ်ပါတဲ့အဲဒီလိုလုံးဝဖြတ်တောက်ပြင်လိုက်ပြီဆိုရင်တေဝီပါရင်ကတိလောကေယေပတ္တာအတဝခေယ နောက်ဆုံးမှာကိုယ်ရင်နဲ့နှလုံးထဲမှာစီဝင်လာနိုင်တဲ့လောဘဆိုတဲ့တရားတွေဒေါသဆိုတဲ့တရားတွေမောဟဆိုတဲ့တရားတွေကိရိတာဆိုတဲ့အတ္တဝါတွေပေါ့နော်အဘိဓမ္မာရတော့အတ္တဝါတရား၄ပါးတဲ့ဟောတာတုတ်တန်ရပြောမယ်ဆိုရင်ကိရိတာမှန်သမျှအတ္တဝါပဲအဲ့ဒီအတ္တဝါဆိုတဲ့စီဝင်စေတတ်တဲ့ကိရိတာတွေလုံးဝကုန်ဆုံးသွားလို့ရှိရင်ဘဝရဲ့တစ်ဖက်ကံ ဒီဘက်ကံကမငြိမ်းချမ်းဘူးဟိုဘက်ကံကငြိမ်းချမ်းတယ်ဒီဘက်ကံကဦးခြင်းနာခြင်းသိခြင်းရှိတယ်ဟိုဘက်ကံရောက်လို့ရှင်ဦးခြင်းနာခြင်းသိခြင်းမရှိတော့ဘူးဆိုတော့နိဗ္ဗာန်ဆိုတဲ့ဟိုဘက်ကံကိုရောက်သွားနိုင်တယ်လို့အခုလို့မြတ်စွာဘုရားသာသနာတော်မှာဖျားလဲပွင့်နေခေါ်ထားတဲ့တရားတွေနိဗ္ဗာန်ရောက်ကြောင်းတရားတွေလည်းအမှန်ကန်နေရှိနေတယ်နော် ကိုယ်ကလည်းလူဖြစ်တယ်ယင်တဲ့ကတရားလည်းရှိတယ်အဋ္ဌညာလည်းရှိတယ်ဘာလို့ရောလှုပ်ဖို့ပဲလူတယ်လို့ဆိုလိုတယ်နော်လှုပ်ဖို့တစ်ခုတည်းပဲလူတယ်မိจิตဖူလေးအိတ်ထောင်နဲ့ထဲထားတယ်မီးလို့ချင်းဘာလို့သေးတော့နောက်ထပ်ဖိပြီးချစ်ဖို့တစ်ခုလိုနေသေးတယ်အဲ့ဒီအနေထားမျိုးကိုရောက်နေပြီမြတ်စွာဘုရားသာသနာတော်နဲ့ချုပ်နေတရားဓမ္မတွေဤစနစ်တွေလည်းရှိတယ်ကိုယ်လည်းလူဖြစ်တယ် အတိညာရှိတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်နောက်ဆုံးဘာလို့ရောဆိုတော့ကြိုးစားအထုတ်ဖို့တခုတည်းပဲလိုတော့တယ်လို့အဲ့ဒီအနေထားမျိုးကိုရည်ညွှန်းပြီးတော့အခွင့်အာခိုက်ကြိုးစားလိုက်လို့ဒီလိုပြောတာဖြစ်တယ်ပေါ့နော်အဲ့ဒီလိုအခွင့်အာခိုက်မှာကြိုးစားလိုက်မယ်ဆိုရင်ကောင်းကျိုးချမ်းသာတွေနောက်ဆုံးမှာနိဗ္ဗာန်မရသေးရင်လည်းနိဗ္ဗာန်တော့ရောက်မှာရောက်သွားမယ်နော်တန်တရာဘောကဆင်းရဲဒုက္ခတွေ
ตะเมมณีเวเนอขึ้นตาไก่มาโจษาจะมาဖြစ်တယ်လို့ကိုစီကိုစီတတိထားပြီးတော့ခွင့်တာไก่มาโจษาအားထုတ်နိုင်ကြပါစေကုန်တည်းသာသနာ့ဘုရားသတ္တဝါများစွာမေတ္တာပို့ရအောင်သတ္တဝါများစွာဖြည့်ရန်ကွာ ฉันนาจะบาสิฉันนาจะบาสิมิตรตายีจังมิตรตายีจังตรงอภังตรงอภังเนญจังจะบาสิเนญจังจะบาสิมิตรตายีจังมิตรตายีจังตรงอภังตรงอภังเนญจังจะบาสิเนญจังจะบาสิเอสิจัมมาเอสิจัมมา ลุยาสันดะปิบาสิลุยาสันดะปิบาสิเอสิจัมมาเอสิจัมมาสิจัมมาสิจัมมาลุยาสันดะปิบาสิลุยาสันดะปิบาสิโหลันตันทุกขะปิงเกสะเมตตาบุญิงดุติงกะมะมโนตระติตัพพิตังบวายันดุตุกันตะกะเมตตาบุญิงดุติงกะมา สุบังโพอะเมตตาระหูยอมอยู่ปาวินวิลามินเนยอญิญเชยุงบ้องสงยะอเจญจังตะวิตังจุเมอุตตังโนโซมยาสวาตัตตวะโตหิมโนตระติเมเมผุสินอิจีลินติเยสินปิติ้นสิงนะลุงติหุโตเยอัญญีอตวินัยทุกขะเป็นอาสาสินทาวระอิมะจิตาตายาปวนลันฉันนาทุกขะติหุโตกุโมตระจาบันโนติ ผลันตวันตะชวนมีวมงลุเลยจีนุเวจงผู้ปัญญากงนี้ภิเวตุกันตะกาเลียวลีเตยอเสติญญปิริติหุโตยะนันโนติปวายันตุกองสวะเมตุจัยไลเวนิจะภาสิกงตะดีอาตุอาตุ
ဒီနေ့ဆင်းရဲခြင်းပပြုလိုအပ်သည်လောကချမ်းသာကြီးမဟာဓမ္မဗိမာန်တော်ကြောင့်လှုပ်ပူဇာအလူလူတော်မင်္ဂလာအောင်မွေးအထိတ်မှအထူးဓမ္မသဘင်တရားဝင်နှင့်ဆက်လင်း၍လူတော်မူကိစ္စများဆောင်ရွက်ကြရန်ဖြစ်ပါသည်ဆရာတော်ဘုရားကြီးထံအဆက်ဆွာလူတော်နိုင်ရန်အတွက်ဆရာတော်ဘုရားကြီး၏ကပိယကာရကအဖြစ်ဥလာဘောကဆောင်ရွက်ပေးပါယံပန်ကြားအပ်ပါသည် ညနေညတရားအလူရှင်များဖြစ်ကြသည့်မန္တလေးမြို့မဟာအောင်မြေမြို့နယ်မဟာနွယ်စဉ်အောင်ချမ်းအေးရက်နေဖရာတိန်ကြောင်ယဟန်ဒါယကကြီးဦးမောင်မောင်လွင်ခေါ်ဦးအန်အပါဦးဖရာတိန်ကြောင်ယဟန်ဒါယီကာမကြီးဒေါ်ရင်ရင်လွင်ခေါ်ဒေါ်မဟာလက်ရှမီဂျီမဟာတရုတ်ကားပစ္စည်းရောင်းဝယ်ရေးမိသားစုတို့မှ သင်္ကန်းနှင့်ဓမ္မပူဇာသိန်း30ကိုကပိယကာရကထံလှူဒါန်းရန်ဖြစ်ပါတယ်။သာဓုသာဓုသာဓုဆလဘီ ဥဒရာရာမအောင်တခွန်ကျောင်းတိုင်ဆရာတော်ဥဒရာမဆရာတော်ဖျားကြီးအတွက်နဝကမ္မအလှူတော်ငွေတသိန်းလှူဒန်းပေးရန်ဖြစ်ပါတယ်။သာဓုသာဓုသာဓုဆလဘီဥအယ်မဟာရာဂျူဒေါ်မနိမေခလာ ပါလူသာလူသာလူဆလဘီဥအောင်စိန်ဒေါ်ခင်ဆန်းဤတမီမဆုစုအောင်မိသားစုတို့မှငတ်တိုင်းနှင့်နဝကမ္မအလှူတော်ငွေတသိန်းလှူဒန်းပေးရန်ဖြစ်ပါတယ်။သာလူသာလူသာလူယနေ့ညတရားနာပြည့်သက်ပေါင်းသူတော်ကောင်းတို့ဤ အများပေါင်းစုလူတန်းငွေနဝကမ္မ95,000တထောင်ချက်တို့အားအများ90,000အလူရှင်တို့မှလှူဒန်းပေးရန်ဖြစ်ပါတယ်။ကျေးဇူးရှင်ဆရာတော်ဘုရား ယနေ့ညလူတိုင်းရပါသောကောင်းမှုအဆုစုတို့အတွေ့တရားအလှူရှင်များနှင့်တကွာတရားနာပြည့်သက်ပေါင်းသူတော်ကောင်းတို့နှင့်အတူ၃၀တဘုံကျင်လေကုန်သောလူနက်မြမာဝေနီယတတ္တဝါအပေါင်းတို့အားကုသိုလ်အမြကိုးစီးရရှိကြစေရန်အလို့ငါရေစက်သွန်းချဝေမြလိုကြသည်ဖြစ်ပါ၍ရေစက်ချတရားဟောကြားခြင်းမြတ်တော်မူပါယံခြေတော်အဆုံးဥခိုက်၍ယိုသေးစွာလျှောက်ထားအပ်ပါသည်ဖုရား။ အလုံးလိုက်ဆုတောင်းပေးခြင်းရှင်ဖေယျာရှင်ဖေယျာဖေယျာတို့တို့သည်ဖေယျာတို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလျှင်ရရှိမသာလျှင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန် ชีตัญญะเลยชีตัญญะเลยธรรมะตะเวนธรรมะตะเวนสิญญ์จิมปาสิญญ์จิมปาปุโลจะล้วยปุโลจะล้วยอมตะทานะอมตะทานะธรรมะทานะอมตะทานะเตยอลุโรโกเตยอลุโรโก
Viluja bago i. Viluja bago i. Ya romya ko. Ya romya ko. Mama dada. Ayung thale. Naja ja bago i. Ya romya ko. Adaba wutu. Susu ropshe. Udo ja bago i. Yane yaku. Ato bulo jaya do. Tia hoya jin. Dhamma didana. Tia naya jin. Dhamma tavana. Tia dogo. Viluya jin. Dhamma dana. Tia dogo. Puzo ya jin. Dhamma puza. Kudu sirna, shabya dodi, doga gade, chonye yama, yane bai, ajan thapa, shibazida, shimpeya, ikamui, pobagago, Ami apa, apo apa, siadama masawi, kawadu kawada, dunabjama, tadwa miadua, amya amya, wingha bagoi, kudo amya. Udi yaja gondi pshive, kusai napsha, chanda jati, shija vade gondari. Pamayi tu ibadah.